ဟုတ်ကဲ့ပါ BOOTMGR ဆိုတဲ့ boot manager ပျောက်ဆုံးခြင်းက Windows 7 8 မှာဖြစ်ပေါ်လေ့ရှိပါတယ်။ဒီအကြောင်းကိုကျွန်တော်ဖြည့်ရှင်းနည်းတချို့ကိုအပေါ်မှာစာတွေ့အနေနဲ့ပြပြထားပါတယ်။အခုလက်တွေ့အနေနဲ့တနည်းလုပ်ကြည့်လိုက်အောင်နော်။ဟုတ်ကဲ့ပါနော်ကြည့်လိုက်အောင်။ဟုတ်ကဲ့ဒီကောင်တော့ကိုကျွန်တော်တို့ကနှစ်သက်ရ USB ဆိုနော်အခုဆိုတော့ USB ပေါ့နော်ဒါမှမဟုတ်မိတ်ဆွေတို့တကယ်ကျွန်တော်စီမှာCD ခွေရှိရဆိုလဲ Windows CD ခွေနဲ့အဆင်ပြေပါတယ်နော်အဲ့ဒါကနေကျွန်တော်တို့ boot တက်မယ်ပေါ့နော်အဲ့ဒါသက်ဆိုင်ရာ CD ဆို CD drive USB ဆို USB ကနေတက်လာမယ်နော် USB boot ကနေပြီးတော့ကျွန်တော်တို့ Windows တက်မယ်ကျွန်တော်တို့ Windows တက်တာ Windows 7 8သက်ဆိုင်ရာ Windows တက်လာမယ်ကျွန်တော်တို့သက်ဆိုင်ရာ Windows တက်ပြီးရဲ့နောက်မှာကျွန်တော်တို့ Windows installer လေးပေါ်တဲ့အထိကိုကျွန်တော်တို့စောင့်မယ်ဟုတ်ကဲ့အဲ့ဒီအချိန်မှာကျွန်တော်တို့ကဘာလုပ်မလဲဆိုတော့ Command Pro ခေါ်လိုက်မယ်နော်လွယ်ပါတယ်ခေါ်စရာလည်းမလိုပါဘူးရမ်းခက်နေရဆိုလဲမလုပ်ပါနဲ့နော်ဒါကတော့shortcut လေးပါ shift after နဲ့ခေါ်လိုက်တာပေါ့နော်ခေါ်ခြင်းဆိုလဲကျွန်တော်တို့ဆက်နေလိုက်ပြီးတော့install now အောက်မှာ repair your system ဆိုရဲနားလေးမှာကျွန်တော် Command Pro ခေါ်လို့ရတယ်နော် repair your system နှိပ်လိုက်ရင်ကျွန်တော်တို့ Command Pro ခေါ်တဲ့အဆင့်ကိုရောက်လာလိမ့်မယ်နော်ဟုတ်ကဲ့ပါနော်ဒါတော့ရှင်းပါရဲ့ဟုတ်ပြီအဲ့ဒါကိုကျွန်တော်တို့ဘာရက်မလဲဆိုတော့ကအရင်ဆုံးကျွန်တော်တို့ dispatch dnsk disk dispatch ရိုက်မယ်ပေါ့နော်dispatch ကိုset မှာအပိုင်းအခြား head အပိုင်းအခြားဘယ်လောက်ရှိလဲဆိုတာကိုကျွန်တော်တို့ကြည့်လိုက်တာပေါ့နော် dispatch ရိုက်လိုက်မယ်ဟုတ်ပြီကျွန်တော်တို့ dispatch ထဲကိုရောက်ပြီဆိုရင်ကျွန်တော်တို့ဘာလုပ်မလဲ dispatch ကိုရောက်ရင်ကျွန်တော်တို့ dispatch ကိုရောက်မယ် list disk เนาะကျွန်တော် list disk ရိုက်မယ် list disk ဆိုပြီးတော့ second head ဘယ်နှခုရှိလဲဆိုတော့ကျွန်တော်တို့ကြည့်မယ်အဲ့မှာကျွန်တော် online ဖြစ်တယ်တို့ဒီမဟုတ်ကျွန်တော်တို့ Windows တင်ထားတဲ့ head ပေါ့နော်ဒီမှာတော့ head နှလုံးရှိရတဲ့နှလုံးပေါ့နော်ကျွန်တော်တို့ဘယ် head နှစ်ချက်ရှိတဲ့နှစ်ချက်ပေါ့နော်ဘယ် head မှာတင်ထားလဲဆိုတာကိုတော့သိရမယ်ပေါ့နော်အဲ့ဒီ head ကိုကျွန်တော်တို့ရွေးမယ်ဒီမှာဆိုကျွန်တော်တို့က0အနေနဲ့တင်ထားတယ်ဆိုတော့ကျွန်တော်တို့ select 0အနေနဲ့ကျွန်တော်တို့ရွေးလိုက်မယ်နော် select disk 0ရမယ် command လေးရတော့ select disk 0ကိုရွေးလိုက်မယ်နော်ကျွန်တော်တို့က0ဆိုတော့0ကိုရွေးလိုက်မယ်အမှ0ကိုရွေးပြီးပြီဆိုရင်ကျွန်တော်တို့ dispatch နဲ့ဘာဆက်ရမလဲဆိုရင်တော့ကျွန်တော်တို့ select disk ကိုတော့ရွေးပြီးသွားပြီကျွန်တော်တို့ဘာဆက်လုပ်မလဲဆိုတော့ဒီကောင်ပြင်တော့မယ်ကျွန်တော်တို့ပြင်တော့မယ်ဆိုတော့သူ့ရဲ့ select disk 0မှာရှိတဲ့ list partition ကိုကျွန်တော်ခေါ်လိုက်မယ် select disk 0တွေကိုရောက်သွားပြီ disk 0ရဲ့ရောက်သွားပြီဆိုရင်အဲ့ဒီထဲက disk 0ထဲက list partition တွေကိုအကုန်လုံးခေါ်လိုက်မယ်ကျွန်တော်တို့เนาะ partition တွေကိုအကုန်လုံးခေါ်လိုက်မယ်အဲ့ဒီ partition တွေကကျွန်တော်တို့ဒီဘက်မှာဆိုရင်ကျွန်တော်တို့ပေးထားတယ်command တွေ partition တွေ 10 တွေ pass တွေပေးထားရเนาะအဲ့မှာကျွန်တော်တို့ကlist partition ဆိုတာဒီကို Windows တင်တဲ့ချက်မှာတော့မြင်ရမှာမဟုတ်เนาะcommand pro ထဲမှာပဲမြင်ရတာเนาะအဲ့မှာကျွန်တော်တို့ဘယ်ချမ်းကိုပြင်မလဲဆိုတော့1ကိုပြင်မယ်နော်1ကိုပြင်မယ်ဘာကြောင့်1ကိုပြင်တာလဲဆို1က megabyte ကကျွန်တော်တို့ system request အနေနဲ့ထားတဲ့ကောင်လေးအဲ့ကောင်လေးကိုကျွန်တော်ပြင်မယ်အဲ့ကောင်လေးကိုကျွန်တော်တို့ပြင်ပြီးတော့ခဏစောင့်မယ်စောင့်ပြီးတော့ကျွန်တော်တို့ဘာလုပ်မလဲဆိုတော့ကျွန်တော်တို့ select partition ကိုထပ်ရွေးမယ် select partition 1ကိုပဲထပ်ရွေးမယ် select partition 1ကိုထပ်ရွေးပြီးတဲ့နောက်မှာကျွန်တော်တို့ခဏစောင့်မယ်သူ process လေးပြီးသွားပြီအချိန်မှာပြီးသွားပြီဆိုတဲ့နောက်မှာကျွန်တော်တို့ edit ဖြစ်တဲ့အကြောင်းဒီကောင် edit command လေးကြက်လိုက်မယ် actip edit ဆိုတဲ့ command လေးကြက်လိုက်မယ်ပြီးရင် exit နဲ့ထွက်မယ်ဟုတ်ကဲ့နော်ဒါလေးရှင်းပါတယ်ပြီးရင် exit နဲ့ထွက်မယ်အကုန်လုံး exit နဲ့ပဲထွက်လိုက်မယ် exit နဲ့ပဲထွက်လာမယ်ဒါကတော့ကျွန်တော်တို့ Windows မတင်ဘူးဆိုတဲ့အကြောင်း message ပေါ်လေးတက်လာပါတော့နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်တာယာချမ်းမြေ့တော်နေ့လေးဒီနေ့ဖြစ်ပါစေခင်ဗျာ